မန္တလေးမြို့ချမ်းအေးသာဆန်းမြို့နယ်89လမ်း87လမ်းကြား31လမ်း32လမ်းကြားရှိတောင်ဝင်းနေစီစေယုံကိုဒီကနေ့ဒီဇင်ဘာလ24ရက်နေ့မနက်ပိုင်းမှာဖျားအနေကစားတင်အလှူတော်မင်္ဂလာပြုလုပ်ပြီးပြန်လည်ဖွင့်လှစ်ခဲ့တယ်လို့သိရပါတယ်2015ခုနှစ်အတွင်းကတော်ဝင်နှင်းစီစေယုံတက်တရအလွာမှာ Health News အထူးကုစေကန်အမီနဲ့တရုတ်နိုင်ငံသားတွေကတရားမဝင်ဆေးကုသခြင်းညဉ့်ညမ်းတဲ့ပုံညဉ့်ညမ်းစာတွေဖြန့်ဝေနေတာကြောင့်စေယုံပိုင်ရှင်ကိုတရားစွဲဆိုခဲ့တာဖြစ်ပါတယ်။အဲဒီအမှုအတွက်လိုအပ်တဲ့သက်သေးတွေကိုရုံးချိန်အတိအသင့်မှစစ်ဆေးပြီးနောက်ဂျွန်လ9ရက်နေ့ကအမှုကိုမှားယွင်းမှုအဖြစ်သတ်မှတ်ကဂွင်းလုံးကျွတ်လွမြောက်စေဖို့တရားရုံးမှာအမိန့်ချခဲ့ပါတယ်။ဒါပြင်စာချုပ်ပါစီကံဖောက်ပြန်မှုကြောင့်တော်ဝင်နှင်းစီစေယုံကိုစီပင်မသိမ်းယူခြင်းဟာဥပဒေနဲ့ညီညွတ်မှုမရှိကြောင်းပြည်အောင်စုတရားလွှတ်တော်ကျုံးမှာအမိန့်ချခဲ့ပြီးနောက်စေယုံကိုပြန်လည်လွှတ်အပ်ခဲ့ပြီးနောက်အခုလိုပြန်လည်ဖွင့်လှစ်နိုင်ခဲ့တာဖြစ်ပါတယ်။ဒီဇင်ဘာလ24ရက်နေ့ကတော်ဝင်နှင်းစီစေယုံမှာပြုလုပ်တဲ့ဖျားအနေကစားတင်အလှူတော်မင်္ဂလာနဲ့ပတ်သက်ပြီးတော်ဝင်နှင်းစီစေယုံမှာဒရိုက်တာအဖွဲ့ဝင်ဥပုံမောင်ကအခုလိုပြောပါတယ်။ကျွန်တော်တို့ကဘော9လွာရှိတာပေါ့နော်စေယုံကြ။9လွာမှာပထမဆုံးဟိုဘော9လွာမှာတော့ကျွန်တော်တို့ကခွဲကန်းပေါ့။နောက်ကျွန်တော်တို့6လွာနေပြီးတော့2လွာအထိကလူနာကန်းရဲ့အောင်နှစ်လွာခန်းမှာကျွန်တော်တို့ကဟိုပါရှိတယ်ဟိုကြောက်ကတ်တန့်စင်ခန်းပေါ့နော်နောက်တကဟိုအခိုးရိုက်တဲ့နှလုံးဒါကျွန်တော်တို့တတ်မှတ်ခန်းအဲ့ဒါရှိပါတယ်။နောက်မြင်ကြီးတတ်မှာတော့ကျွန်တော်တို့ကဆရာဝန်တွေလူနာပြုတွေအခန်းရှိပါတယ်။နောက်အရေးပေါ်လူနာဌာနရှိပါတယ်။နောက်ဆေးကောင်တာပေါ့ဆေးကောင်တာရှိပါတယ်။နောက်ပြန်ကြားရေးအခန်းရှိပါတယ်။နောက်ပြီးတော့ကျွန်တော်တို့ CT scan တတ်မှတ်ခန်းပေါ့နော်နောက်တကတတ်မှတ်ခန်းနောက်တကကြောက်ချေစင်းရာနေရှိပါတယ်ဟုတ်ဟုတ်ဟုတ်ကဲ့အဆိုပါအလှူတော်မင်္ဂလာပွဲကိုတော်ဝင်နှင်းစီစေယုံမှဒီဇင်ဘာလ24ရက်နေ့မနက်9နာရီမှစတင်ပြီး17နာရီအထိကျင်းပပြုလုပ်ခဲ့ကမန္တလေးတိုင်းဒေသကြီးဝန်ကြီးချုပ်ဒေါက်တာစောမြင့်မောင်နဲ့အဆိုရအဖွဲ့မှတာဝန်ရှိသူများမန္တလေးမြို့မှမြို့မီမြို့ဖတွေနဲ့ဧပြီတက်တွေတက်ရောက်ခဲ့ပါတယ်